မင်္ဂလာပါ food okay vlog section လေးကနေပြီးတော့တစ်ခါပြန်လဲကြိုးစားလိုက်ပါရှင် ဒီနေ့မှာတော့ကိက foodie တွေအတွက်ကိုအကြောင်းပြုပြီးတော့ကိကိုရိုင်းကလည်းဖူဒီဖြစ်တဲ့အတွက်ကြောင့်ကိကအတုပ်ကလေးတစ်မျိုးနဲ့မိတ်ဆက်ပေးလို့ချင်ပါတယ်ကိရဲ့အရှိမယောက်နေတဲ့အတုပ်ကလေးကတော့ဒါ design ကာလာနေထားကိုကြည့်လိုက်မယ်ဆိုရင်ဘဇွန်ကြောက်ရဲ့ size ပေါ့နော်ဘဇွန်ကြောက်ရဲ့ size ကိုကြည့်ပြီးရတယ်ကိကဒါဘာအတုပ်ဖြစ်မလဲဆိုတာကိုအားလုံးကိုကိကမေးခွန်းထုတ်စရာမလိုပဲနဲ့တခါရဲ့ပြောပြလိုက်လို့ရတယ်ဒါကတော့ဘာဖြစ်မလဲဆိုတော့ကိတို့ ชวยอินสลีคอมพานีอ่ะထုတ်လုပ်ထားတယ်ชวยစိတ်ပြောတော့တယ်ชวยอินสลีคอมพานีอ่ะထုတ်လုပ်ထားတယ် ဒီရွှေစိတ်ပြောတော့ဆိုတာဘယ်လိုဖြစ်လာတာလဲဆိုတာလေးကိုလည်းကိကနည်းနည်းလေး interview လေးလုပ်ထားတဲ့အတွက်ကြောင့်ဒါလေးကိုလည်းကိကဝင်မြပေးခြင်းပါတယ်ရွှေစိတ်ပြောတော့ဆိုတာဘယ်လိုဖြစ်ပေါ်လာလဲဆိုရင်2000ရဲ့ session ဘောဆိုရင်ကိတို့ဒါဆဆချင်းပို့ကြရတာကိတို့တိကြတာပေါ့เนาะပဇွန်ကြောက်တကောင်တကောင်ဟာဆိုရင်ကိတို့ဒါဆဆချင်းပို့ကြရတာကိတို့တိကြတာပေါ့เนาะပဇွန်ကြောက်တကောင်တကောင်ဟာဒီလိုမျိုး ထောင်900တန်းနေနှစ်ထောင်တန်းနေရွှေအင်းစလီကုမ္ပဏီကနေထုတ်ထားတာတစ်ခုမှမရှိပါဘူးအဲ့တော့ကိတို့စသည်ကြတဲ့ရွှေအင်းစလီကုမ္ပဏီကနေထွက်တယ်ရွှေစိတ်ပြောတော့ဆိုတာဒါတနည်းအားဖြင့်ပြောမှာဆိုမင်းသမီးရဲ့ရွှေစိတ်ပြောတော့ကိတို့ဒီလိုပဲသိကြတာเนาะဒါမန်လာအင်ဒီတင်ရွှေစိတ်ပြောတော့ကစားရဲ900တန်းမှုရှိပါတယ်เนาะအဲ့တော့ထောင်900တန်းဆိုတာတွေကအစည်းအကွက်ထဲမှာအခုပေါ်နေရတွေကတော့ဒါမန်လာအ
ตัวซีเยอะมาเยปုံเยตัวบ่หมู่ปုံซาเยอะตบปုံเยอูจิบิ่อะตุบาดิซาตองดูเยอูตีซีจินเนี่ยควยจาตีซีจินเนี่ยด่าก็อดิกโหเกกออเนสรีวิวไปเยดูผิดแต่ด้วยจ้ากูด่าซีกว่าเดิมมาตุ่ยนี่เยหาดิโอเกกก็เมสเสจไปอ่ะป่ะเนาะอะคู ฟังเนี่ยครับทีนี้ดีๆเลยไม่ยังยาดีๆแล้วว่าตัวโชว์เบสบอลเนาะแล้วว่าตัวอัจฉริยะเบสกูแบบดีกว่าตัวเนี่ยปีกระจายตัวจะแจกชาฟาบิ้นจะฟาบิ้นจะฟาบิ้นจะฟาบิ้นอะไรรู้ไหมจะฟาบิ้นอะไรตัวหาดีกว่าฟาบิ้นกระเรียนชินว่าไอ้วะมันสึกอะแต่แกเปียวอะเปียวว่ะก็ส่วนนี้เนี่ยยังเป็นแม่ มันมีอยู่ยายกุ้ยชี้ยายดีสุดเลยเป็นแม่เนี่ยไอ้มาหัวกูเองลูกเรียนรู้อะไรนี่สุดเลยเป็นแม่เนี่ยกูนโมนนั่นแม่เราเลยรู้ชั่วฮาลีรีปอนอ่ะเจ้ากูอะไรเช็คดูสุดเลยยันนั่นไม่รู้อ่ะปอนอ่ะลูกเช็คนี่มาส่วนน้องเกี่ยกับเกี่ยถ้ามาพิมพ์มันนี่ชี้ยามเนี่ยเกี่ยช่วยเสียเปล่าตัวกูเกี่ยกับอันนี้ต้องสั่งเลยปอนอ่ะน่ารู้กูว่าจ้ารอช่วยเสียเปล่าตัวกูถ้ารู้สิว่าลูกว่าแกมีคนมาปาร์ตี้ด้วยจ้าตัวยันนั
ပြီးတော့သုံးပတ်သုံးပတ်ကနေပြီးတော့တလာထိခံပါတယ်ဒါပေမဲ့သူကကက်မီကယ်မပါတဲ့အတွက်ကြောင့်ကြီးတို့ထားတော့မှုအပိုင်းနဲ့ဒါကြီးတို့စားတဲ့အခါမှာတမ်းမြာသီးဆိုတဲ့တမ်းမြာသီးကနေပြီးတော့သူအရင်နေထွက်လာမယ်ပြီးရင်တခြားအသီးတွေပဲကိုဒါကူသွားနိုင်တယ်စနစ်တကျနဲ့ထားတတ်မှုတော့လိုပါတယ်ကြီးတို့ရေခဲတဲ့တားရဲ့အောက်ထပ်အခင်းမှာထားမယ်ဆိုရင်တော့သူကနှစ်ပတ်ကနေသုံးပတ်ထိခံပြီးတော့က
နေရဲ့ brand နေရှိရဲ့ပေါ့နော်ဒီ yoo တွေလဲမှာဆိုလဲဒီရွှေစိတ်ပြော်ကအများကြီးညွှန်းစရာမလိုအများကြီး promote လုပ်ပေးစရာမလိုပြီးတော့ကွာကာဗင်းထောက်ထားတယ်ကာဗင်းထောက်ထားတယ်တက်ရတာရှာပြားလေးထဲမှာရောက်သွားတဲ့ခါတိုင်းလေးရင်သွေးချမ်းလေးတွေရေလေးတွေနဲ့အရန်အသင့်တော်တယ်သူကစားလိုက်တာနဲ့ green ကလုံးဝရှင်းသွားတယ်ဘေးကတော့အတင်းနဲ့အရန်ဆုံးတယ်။ရာသီပေါ်အတင်းနဲ့သူမှအများကြီးပါတယ်။ရွှေစိပြော်တော့တမျိုးရဲမဟုတ်ဖ ೇನೆ ။ဘာဘာထက်ထွက်တာအသေးလဲဆိုတော့ VIP မယန်းတော့ဆိုတာပါထက်ထွက်တာ။အဲ VIP မယန်းတော့ကလည်းအရန်ကောင်းတာ။ကိကလည်းအချင်းရန်ရောက်တာ။ဒါပေမဲ့သူ့ရဲ့ VIP မယန်းတော့ကိုကိရန်ကြိုက်တယ်။ဘာလို့ဆိုတော့သူ့ရဲ့ VIP VIP မယန်းတော့ကလည်းသူကဒီရွှေစိပြော်တော့နည်းနည်းလေးစင်တယ်။သူ့ထဲမှာထည့်ထားတဲ့ပစွန်ကြောက်တို့တော့သူမှရောနေတဲ့မြုပ်တင်းတို့နောက်ပြီးသူ့ရဲ့အတုပ်ကိုလေကိတတိထားပြီးတော့စားကြည့်ရင်သူ့ရဲ့တက်ရှာထဲမှာလေရုပ်တိမခပ်ပေါ်ပေါ်ပဲပဲရှာရမှာတက်ရှာရမှာလေဟားပြီးကြံခဲ့တဲ့ရုပ်တိမတေးဆိုလုံးဝမရသူ့ရဲ့အသည်အစစ်တွေကကျိုးကျိုးကျိုးမှုရဲ့နောက်ပြောခါလာပစွန်ကြောက်ကလည်းအမှုန်လေးပါပါတယ်ပစွန်ကြောက်ကလေးကိုလဲစားလိုက်ပြော်ရင်နွေးချမ်းလေးနဲ့ဟွန်းရောင်းတော့ဗျာကြောက်ဥုံတိတော့ရင်နွေးချမ်းကိုပဲတော့ရေကဲလေးနဲ့ကက်ကေကိုရီးယားကကြည့်ရဲ့အချိန်လို့နာပြောကဲ Facebook တောင်းတဲ့အချိန်ကအလုံးနဲ့မပတ်သက်တဲ့ဟာပေါ့အဲ့ဒါတောင်းတဲ့အချိန်ဆိုရင်ကဲကခေါင်းထဲမှာစဉ်းစားကြတယ်တခုပြီးတခုအေးအေးဆေးဆေးဒီလိုရွှေစိတ်ပြော်တော့ကိုပကံထဲမှာအပြည့်ထည့်ပြီးအဲ့ဒါလေးစားလိုက်ရေနွေးချမ်းနဲ့တောက်လိုက်အဲ့ဒါလေးစားလိုက်ရေနွေးချမ်းနဲ့တောက်အိုးဘဝအရန်နေပြည့်ပြည့်စုံပေါ့ဗျကကဲဒါကိုချစ်ချင်မမှုနဲ့ရွှေစိတ်ပြော်တော့ရပြိတ္တတူလေကဲကဒီကနေပြီးတော့ထပ်ပြီးတော့ပြောချင်တာကိုရီးယားဒီရွှေစိတ်ပျော်တော့ဆိုရင်နမေကိုလွယ်လွယ်ရခဲ့တာမဟုတ်တဲ့အတွက်ကြောင့်ကိုရီးရွှေစိတ်ပျော်တော့ fans တွေအချင်းချင်းကတော့ဝန်းရံရမယ်ဘာဖြစ်လဲဆိုတော့ဒီလို1500နဲ့2000နဲ့ထွက်နေရအောင်ကျွန်တော်တိုက်ထုတ်ရမယ်ဟုတ်တယ်လားဒါရွှေစိတ်ပျော်တော့ sign နဲ့ပြီးတော့ဒီလိုမျိုးအတူပါရရှိတာပါလေသတိပြုဖို့ aware ဖြစ်ဖို့ကြည့်ရပြပြချင်တယ်ချွေးအင်းစီ company ကနေထွက်တဲ့ရွှေစိတ်ပျော်တော့ဆိုတာကကတော့1500နဲ့2000နဲ့လုံးဝမထွက်ပါဘူးရွှေစိတ်ပျော်တော့ဆိုတဲ့နမေရလဲမလာအင်စလီတင်ကိုရိုင်းကပေးခဲ့ပြီးတော့ရွှေအင်စလီကုမ္ပဏီကနေပြီးတော့ထုတ်ထားရရွှေစိတ်ပျော်တော့ဆိုတာတစ်ဆိုင်ပဲရှိပါတယ်ဈေးနှုန်းကလည်း5000နဲ့တမျိုးပဲထွက်ပါတယ်လက်လီတဲ5000နဲ့မယ်ဒါကလည်း5000နဲ့မယ်ဒါပေမဲ့ကေတော်တွေစင်ကူကအတော်တွေကတော့ဘလို့မှစားလဲဆိုရင်တီမီလို့ဆိုရင်တော့သူက1000နဲ့5000နဲ့နှစ်ထုတ်ပေါ့နော်5000နဲ့နှစ်ထုတ်ကိုတစ်ခါတည်း1000နဲ့တစ်ထုတ်ဖက်ကလုတ်ခိုင်းပြီးတော့ပဲတစ်ခါတည်းသူကမှစားကြတယ်အဲ့တော့ကင်းနဲ့တူတူကေကဒီနေ့ရွှေစိတ်ပျော်တော့ရဲ့ရွှေအင်းစလီရဲ့ရွှေစိတ်တော့ပျော်တော့နေရွှေအင်းစလီရဲ့ရွှေမယန် VIP ရွှေမယန်တော့ကလေးနဲ့ကိုကိကမိတ်ဆက်ပေးလိုက်ပြီးတော့အပိတ်လေးမှလည်းရွှေမယန်တော့ကလေးကိုလည်းကိကပြောင်းမယ် 1 hour later ဒါတော့ကိပြောတယ်ရွှေအင်းစလီကုမ္ပဏီကနေပြီးတော့ပဲထုတ်ထားတယ်ရွှေစိတ်ပျော်ရဲ့အနောက်မှာမှထွက်တယ် VIP ရွှေမယန်တော့ဖြစ်ပါတယ်ဒီမှာသူကရွှေစိတ်ပျော်တော့ပုံစံမျိုးပဲဒါပေမဲ့မယန်းပြားရဲ့တမယာသီးရဲ့ပစွန်ကြောက်အသေးလေးရဲ့ကိုအဓိကသူကပေါင်းဆက်ထားတာတကယ်ဟိုမှာချင်းချင်းဆက်ဆက်ပဲအဲ့ဒါဒီနေ့တော့ဘောတော့ခင်ဗျရွှေစင်ကုမ္ပဏီကထွက်တယ်ရွှေစိတ်ပြောတော့ရဲ့ရွှေစင်ကုမ္ပဏီကပဲထပ်ထွက်တယ်အစ်စ် VIP မယန်းတော့ကလေးရဲ့ကိုဒီကစားရင်နဲ့ KF ဖူဒီတွေကိုချင်းချင်းဆက်ဆက်စားပြပါချင်းချင်းဆက်ဆက်စားပြပါဆိုတဲ့သူတွေအတွက်ကိုရည်ရွယ်ပြီးတော့ဒီနေ့ချင်းချင်းဆက်ဆက်အတုပ်ကလေးနှစ်ခုကိုကမိတ်ဆက်ပေးလိုက်ပါတယ်။ရွှေစိပြောတော့ကနေပြီးတော့ထပ်ပြီးတော့ထပ်မံထပ်ရှိထားတဲ့ VIP ရွှေမယန်းတုပ်ကလေးနဲ့ရနာဝင်ပြူပါလို့ပြောရင်းနဲ့ဖူဒီအကုန်လုံးကိုဒီနေ့ကနေပြီးတော့ကိကမိတ်ဆက်ပေးလိုက်ပါတယ်။အားလုံးပဲ have a good night